မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ထောင်ရဲ့ဇူလိုင်လ9ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသာဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိ92မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ကချင်အမျိုးသားကွန်ကရက်ပါတီ KNC ရဲ့နိုင်ငံရေးပါတီမှတ်ပုံတင်ခွင့်လျှောက်ထားချက်ကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကငြင်းပယ်လိုက်ပါတယ်။မန္တလေးစင်ကူးမြို့နယ်ကနောက်ထပ်စခန်း5ခုကိုပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကသိမ်းပိုက်လိုက်ပါတယ်။သတင်းလွှာရီထဲမှာတော့မုံမိတ်မြို့နယ်ထဲမှာတိုက်ပွဲတွေဆက်လက်ပြင်းထန်နေပြီးလက်နက်ကြီးထိမှန်လို့အရက်သား3ယောက်ဒေဆုံးခဲ့တဲ့အကြောင်းသတင်းပေးပို့ချက်မိုးရွှေမှာတောင်ကြားရေးတောက်နေရတဲ့ဂရီနီဒုက္ခသည်တွေအတွက်ဘလို့စိုးရင်စရာတွေရှိနေပါတယ်လေ။မွန်ပြည်နယ်ချောင်းစုံကကြောက်မီးသွေးစီမံကိန်းကိုလက်မခံချင်တဲ့ဒေသခံတွေဘလို့အခက်ကြုံနေရပါတယ်လဲဆိုတာနဲ့စီဆိုင်မြို့နယ်တဲကဘုံကြီးချောင်းကိုစစ်ကောင်စီကဒုတိယအကြိမ်ဘုံကျဲတိုက်ခိုက်ခဲ့တဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်။ကချင်မျိုးသားကွန်ကရစ်ပါတီ KNC ရဲ့နိုင်ငံရေးပါတီမှတ်ပုံတင်ခွင့်လျှောက်ထားချက်ကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကငြင်းပယ်လိုက်တယ်လို့ဒီကနေ့ဇူလိုင်လ9ရက်နေ့ထုတ်စစ်ကောင်စီပိုင်မြမလင်းတည်င်းစာမှာဖော်ပြထားပါတယ်။တက်ဆိုင်ရာဝန်ကြီးဌာနတွေရဲ့စစ်စစ်ပြန်ကြားချက်တွေအရနိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေပုံမှ6ပါပြဋ္ဌာန်းချက်တွေနဲ့ညီညွတ်ခြင်းမရှိတာကြောင့်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အစည်းအဝေးဆုံးဖြတ်ချက်အရနိုင်ငံရေးပါတီများမှတ်ပုံတင်ခြင်းနည်းဥပဒေပါပုံစံစလိမ်နဲ့ငြင်းပယ်လိုက်တာဖြစ်တယ်လို့ဖော်ပြထားပါတယ်စစ်ကောင်စီရဲ့ဆောင်ရွက်ချက်တွေကိုဝေဖန်ရေးသားတတဲ့ကချင်မျိုးသားကွန်ကရစ်ပါတီ KNC ပါတီဥက္ကဋ္ဌဖြစ်သူဒေါက်တာ M ကောင်လကိုလည်းအာဏာသိမ်းပြီးတဲ့နောက်2022ခုနှစ်မတ်လ23ရက်နေ့ကပုံမှန်905ကကြီးနဲ့ထောင်ဒဏ်နှစ်ချမှတ်ခဲ့တာဖြစ်ပြီး2023ခုနှစ်ဇန်နဝါရီလ4ရက်နေ့မှာတော့လွတ်ငင်းချမ်းသာနဲ့ပြန်လည်လွတ်မြောက်လာခဲ့ပါတယ်မန္တလေးစင်ကူးမြို့နယ်ကနောက်ထပ်စခန်း5ခုကိုပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးကသိမ်းပိုက်လိုက်တဲ့အတွက်အဲ့ဒီမြို့နယ်တစ်ခုထဲမှာသိမ်းပိုက်ရရှိထားတဲ့စခန်းပေါင်း12ခုထိရှိလာပြီဖြစ်ပါတယ်။စစ်ဦးစီးအဖွဲ့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးရဲ့ဇူလိုင်လ10ရက်နေ့တိုက်ပွဲသတင်းထုတ်ပြန်ချက်ထဲမှာစင်ကူးမြို့နယ်ထဲကရွှေပြည်ရဲစခန်း၊လက်ပံလရဲစခန်း၊ကြတောက်ပေါက်တပ်စခန်း၊ကန်တောင်တပ်စခန်းနဲ့ပင်လယ်ကြီးတပ်စခန်းတို့ကိုထပ်မံသိမ်းပိုက်ရရှိခဲ့တယ်လို့ဖော်ပြထားပါတယ်။စင်ကူးမြို့နယ်မှာအရင်ကသိမ်းပိုက်ရရှိထားတဲ့စစ်ကောင်စီရဲ့တပ်စခန်းပေါင်း6ခုအပါအဝင်လက်ရှိထပ်ပြီးတော့သိမ်းပိုက်ရရှိတဲ့တပ်စခန်းတွေနဲ့ဆိုရင်12ခုအထိရှိသွားပြီလို့လည်းဆိုပါရယ်။ဒါ့အပြင်စင်ကူးစစ်စင်ရေးအတွင်းမှာစစ်ကောင်စီဘက်ကတပိတ်ချင်းမြို့နယ်ဒုတက်မူဒုတိယဗိုလ်မှူးကြီးလိုင်းထွန်းအောင် OTC 19အပါအဝင်15ယောက်ကိုအရှင်ဖမ်းဆီးရမိခဲ့တယ်လို့လက်နက်ချအလင်းဝင်နဲ့ပြူစောတိတပ်ဖွဲ့ဝင်တွေလည်းရှိတယ်လို့သတင်းထုတ်ပြန်ချက်ထဲမှာဖော်ပြထားပါရယ်။ရှမ်းပြည်မြောက်ပိုင်းကြောက်မဲမြို့နယ်မှာရှမ်းပြည်ဒုတက်ရေးပါတီ SSPP နဲ့တောင်ပလောင်အမျိုးသားလွတ်မြောက်ရေးတပ်မတော် TNL တို့အကြားဖြစ်ပွားနေတဲ့ပြဿနာကို FPNCC ကြားဝင်ထိန်းသိမ်းပေးဖို့နှစ်ဖက်တက်ဆောင်ဆိုင်နေတယ်လို့ဆိုပါတယ်။ဇူလိုင်လ9ရက်နေ့ကစတင်ပြီးကြောက်မဲမြို့နယ်နောင်ပင်ကျေးရွာအုပ်စုနယ်ဒီဘောမြို့နယ်ကြံချင်းရေပူရွာတွေမှာဖြစ်ပွားတဲ့ SSPP တပ်နဲ့ TNL တပ်ဖွဲ့တွေကြားစီရေးပဋိပက္ခကိုဝါတာဖွဲ့ UWSA ဦးဆောင်တဲ့ပြည်ထောင်စုငင်းချမ်းရေးဆွေးနွေးမှုညှိနှိုင်းရေးကော်မတီ FPNCC ကိုအမြန်ဆုံးကြားဝင်ထိန်းသိမ်းပေးဖို့ TNL ဘက်ကမနေ့ကတင်ထုတ်ပြန်ပါတယ်တိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့တဲ့ချင်းပြည်နယ်မတူပီမြို့နယ်ကစစ်ပေးဆောင်3000ကျော်အတွက်အရေးပေါ်စားနပ်ရိက္ခာနဲ့ချင်းနှောင်းမိုးကရီလိုအပ်နေပြီလို့မတူပီစစ်ဆောင်ထောက်ပံ့ရေးကော်မတီကပြောပါရယ်အခုလက်ရှိစစ်ပေးဆောင်တွေအတွက်ဒေသခံရွာသားတွေတူလောင်ထားတဲ့ဆန်တွေကိုမျှခိုင်းနေရတာဖြစ်ပြီးနောက်လာဆိုရင်လုံးဝစားစရာရှိတော့မှာမဟုတ်တဲ့အတွက်အိန္ဒိယဘက်ကနေသွားတည်ရတော့မယ်လို့ဆိုပါရယ်မတူပီစစ်ပေးဆောင်ဦးရေ9000ကျော်ရှိပြီးအဲ့ဒီတဲက1000ဝန်းကျင်လောက်ဟာအိန္ဒိယနိုင်ငံမစ္စရန်ဘက်ကိုစစ်ပေးရှောင်နေကြပြီးကျန်းတဲ့လူဦးရေ3000ကျော်ကတော့မတူပီမြို့နယ်တွေကရွာတွေမှာစစ်ပေးရှောင်နေကြရတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရှမ်းပြည်နယ်မြောက်ပိုင်းမုံမိတ်မြို့နယ်မှာအစ်စ်ကောင်စီတပ်နဲ့တရားအမျိုးသားလွတ်မြောက်ရေးတပ်မတော် TNL တို့အကြားတိုက်ပွဲဆက်လက်ပြင်းထန်နေပြီးလက်နက်ကြီးထိမှန်ခဲ့လို့အရက်သား3ယောက်တေဆုံးခဲ့ရတယ်လို့ဒေသခံတွေကပြောကြပါတယ်အသေးစိတ်ကိုတော့ကချင်သတင်းဌာနကအမိုးအပြပြထားပါတယ်လက်ခုပ်ပြင်နယ်မြောက်ပိုင်းရက်ွက်တို့မှာစနေနေ့ကလက်နက်ကြီးကြားရောက်ပေါက်ကွဲခဲ့တဲ့အတွက်တနေ့တည်းမှာရက်သား3ယောက်တေဆုံးခဲ့ရပြီးတော့နေအိမ်ထိမှန်ပျက်စီးတာတွေလည်းရှိတယ်လို့ဒေသခံတွေကပြောပါတယ်။မင်းကတော့အရင်ကနေနေဦးလိုက်စနေတော့ပြရမှာဟိုအတော့ရပြောစီပြက်တော့လည်းပြီးတယ်လားကလတ်တန်လည်းလက်မကြီးနေပေါ့ဗျ။အဲမဟုတ်ပါဘူးတနေ့ကလေအဲကျွန်တော်တို့ဆောင်းနေရတာအဲ့ဒါလက်ကပ်ကလည်းရအောင်ကျွန်တော်တို့မြောက်ပိုင်းမှာအတင်းရအောင်ဘာလို့အခုကခုံးလိုက်နေရလဲရဟောင်းရမရတော့အသက်တွေကဒီနေ့မနေ့ကနေရနေတဲ့အသက်တွေကရပ်ကုန်တယ်တည်ဆုံးခဲ့ရသူတွေဟာလက်ခုပ်ပင်ရွာကအသက်15နှစ်အရွယ်ကလေးငယ်တစ်ယောက်အပါဝင်အသက်60ဝန်းကျင်အရွယ်အမျိုးသား2ယောက်တည်ဆုံးခဲ့ရတာလို့ဒေသခံတွေကပြောပါတယ်ဒါအပြင်မုံမိမျိုးနယ်မှာလက်တလုံးဖုန်းလိုင်းအလုံးပြတ်တောက်နေတယ်လို့ကုန်စည်အဝင်လည်းမရှိတော့လို့ဈေးနှုန်းတွေဆက်တိုက်ညှင်းတက်နေတယ်လို့သိရပါတယ်။တစ်ဖက်မှာတောင်းနဲ့ချီတဲ့ဒေသခံတွေကတိုက်ပွဲတွေနဲ့လွတ်ကင်းတဲ့နေရာတွေကိုထွက်ပြေးနေကြပြီးတော့ဖုန်းအဆက်တွေခတ်ခဲလို့သူတို့အခြေအနေကိုအသေးစိတ်သိရဖို့ KNG ကစုံစမ်းနေစေဖြစ်ပါတယ်။တောင်ပချာတော့မြို့ရဲ့တောင်ပချာဖြစ်နိုင်တယ်လို့ရပ်ဝတ်ချာတော့အောက်ပိုင်းအဲ့လိုမျိုးကြီးကြီးတိဆောင်လို့ရတော့အားကြောင့်ကျွန်တော်တို့ရဲ့မြို့ကိုပြန်ရတော့ကျွန်တော်မြို့ရောတည်ပါပြီတက်တဲ့တက်ထိုင်ကတော့ကမြင်းနဲ့နမိုင်ကျော်တော့ပါဟုတ်အဲ့နမိုင်မတိုက်ဘူးသွားမတိုက်ကြဘူးမြင်းလည်းခုပြီးတိုက်တယ်အဲ့ဒါကျွန်တော်မျိုးကဘူးရက်တွေကမှစီပါတော့ပုံတော့စစ်ကောင်စီတပ်ဘက်ကတော့လက်ခုပ်တန်းရွှေစာလီနဲ့မိုးမိတ်တရားတဝိုက်မှာအဓိကစစ်ရေးလှုပ်ရှားတာတွေရှိတယ်လို့မြင်းပြင်းရောလေချောင်းကနေပါဘုံကျဲတိုက်ခိုက်တာတွေရှိတယ်လို့ဆိုပါတယ်မိုးမိတ်မြို့နယ်မှာစစ်ကောင်စီတပ်နဲ့တန်းတပ်မတော် TNL တပ်ဖွဲ့တွေအကြားပြီးခဲ့တဲ့ဇွန်လ29ရက်နေ့ကစလို့တက်တုံညာနှစ်ခွန်ဒုတိယပိုင်းရဲ့စစ်စင်ရေးအဖြစ်တိုက်ပွဲတွေတကြောပြန်ဖြစ်ပွားနေတာဖြစ်ပါတယ်ခင်ဗျာမိုးရင်းကာလမှာတောင်ကြားရေကိုတောက်တုံးနေရတာကြောင့်ခရီးနီစစ်ဘေးရှောင်တွေကကျန်းမာရေးထိခိုက်လာမှာကိုစိုးရိမ်နေကြပါတယ်ကနရဝတီ Time သတင်းဌာနကမော်လင်းမြာကပေးပို့ထားပါတယ်ခရီးနီပြည်လွှာကိုမြို့နယ်ရှစ်ဖက်ခြံကစစ်ရှောင်စခန်းတနေရာမှာစစ်ရှောင်တွေဟာမသက်ရှင်တဲ့တောင်ကြားရေတွေကိုတောက်တုံးနေရတဲ့အတွက်ကျန်းမာရေးအတွက်စိုးရိမ်ပူပန်နေကြပါတယ်။မိုးတွေတောင်ကြားချောင်းတွေကြောင့်ညှိညံပြီးနောက်ကျနေတဲ့ရေရေမြစ်ကိုတုံးဆွဲနေတဲ့ဆစ်ဆောင်တချို့မှာဝမ်းပြဲဝမ်းလျှောယောဂါတွေဖြစ်ပွားနေတယ်လို့ဆစ်ဆောင်စခန်းကော်မတီဝေတူကပြောပါတယ်။ရေရေပြည့်လို့မရှိတဲ့ကလေးလေးရှိနေတယ်။ဒီလိုလည်းမပြည့်ဘူးနော်။စိုးရိမ်ရတော့စီးလေးမရှိဘူးဆိုတော့စီကံရတဲ့ကိတော့စီကံရဲ့အားနဲ့ချက်ရှိတော့နော်ဒီရှင်ရှင်နော်စီကံဆစ်ဆောင်တွေကຫນွေရဒီမှာသူ့ဖော်ထားတဲ့ရေသွင်းတွေရှိနေပေမဲ့တောင်ကျရေတွေကြောင့်တောက်တုံးရေအတွက်တုံးဆွဲဖို့အဆင်မပြေတော့သလိုတချို့ဆစ်ဆောင်တွေဟာမိုးရေတွေကိုတူလောင်တုံးဆွဲရတာရှိနေပါတယ်မိုးရေကိုတူလောင်ထားဖို့ရေပုံနဲ့မိုးခါတွေမရှိတဲ့ဆစ်ဆောင်တွေကတော့မတက်ရှင်းတဲ့ရေတွေကိုသာတုံးဆွဲနေရတယ်လို့ဆက်ဆောင်စခန်းကော်မတီဝတူကဆက်ပြောပါတယ်ခက်ခဲလို့ဆိုရင်ရတော့အများစုကတော့လည်းခက်ခဲလို့ကျွန်တော်ပြောတောင်းချင်ကြတဲ့ခါကျတော့ခတ်တော့လို့မရဖြစ်နေတာသူကတရေနေမှုကြည့်ဘူးမြေတုံးနေမှာလည်းနည်းနည်းကြည့်တာဒီတဆူကတော့လူလေးရရှာတယ်မိုးပြန်နေတောင်းချင်ရုပ်ကြည့်တော့အများလေးညောကျွန်တော်ဒွေးလို့ပြထားတယ်ဒီလိုလေဒီကတောင်ကျရေကသူတစ်ခါလေးတက်ဖုံးကုန်လို့တောင်းနိုင်ဆုံးတော့ကာထားတော့အဲ့ဒီဆစ်ရှောက်စခန်းမှာအချင်း54အိတ်ရှိနေပြီးစွတ်စွတ်ပေါင်းလူဦးရေနေရာကျော်ရှိပါတယ်ရေရှည်အတွက်တက်ရှင်တဲ့ရေကိုတုံလောင်သုံးဆွဲနိုင်ဖို့မိုးကာတွေလိုအပ်နေတယ်လို့လည်းဆိုပါတယ်
မူပြီးနယ်ချောင်းဆောင်မြို့နယ်မှာဆောက်လုပ်တဲ့ကြောင်မီသွေးစက်ရုံကိုစန့်ကျင်ကန့်ကွက်ဖို့ဒေသခံတွေကဘလို့စိန်ခေါ်မှုတွေနဲ့ကြုံတွေ့နေရတယ်လဲဆိုတာကိုတော့လွတ်လပ်သောမွန်တရင်အေဂျင်စီကနောက်ကတင်ဆက်ပေးထားပါတယ်။မူပြီးနယ်ချောင်းဆောင်မြို့နယ်မှာစစ်ကောင်စီကအကောင့်တွေဖော်ဖို့စီစဉ်နေတဲ့ကြောင်မီသွေးစက်ရုံစီမံကိန်းကိုလက်မခံနိုင်ပေမဲ့စန့်ကျင်ကန့်ကွက်ဖို့ကခက်ခဲရ
နေတယ်လို့ခြောင်ဆောင်တရခန္တူကအခုလိုပြောထားပါတယ်ဘယ်သူကိုသွားတင်ပြရမလဲမသိတော့ဘူးလေဘယ်မှာသွားပြောရမလဲဆိုတာလည်းမသိတော့ဘူးဒီစီမံကိန်းကိုလက်မခံနိုင်ကြပါမယ်လမ်းပေါ်ထွက်ပြီးတော့စစ်သားပြရတဲ့လူရှိအောင်မလားပေါ့နော်ဒီပြည်သူဆိုရလက်ထက်တော့ငါဆိုရင်တင်ပြလို့ရတယ်လေအခုစစ်ကောင်စီလက်ထက်မှာမကျေနပ်တော့တင်ပြကြည့်လမ်းပေါ်ထွက်ပြီးတော့စစ်သားပြကြည့်နောက်ဆုံးပြည်သူတွေပြန်ခိုင်းရကျွန်တော်တို့ပြန်ခိုင်းရဦးလက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးအခြေအနေအရချောင်မီတွေစစ်ရောင်စီမံကိန်းကိုလမ်းပေါ်ထွက်ပြီးတော့စစ်သားပြမယ်ဆိုတာကအန်ဒရီရဲ့ကြောင်နိုင်တဲ့အတွက်အခြားနိလနဲ့စာချင်းကကွယ်ဖို့စဉ်းစားတည်တယ်လို့ချောင်းဆောင်လူငယ်သူကဆိုထားပြန်ပါတယ်။လက်ရှိမှာတော့ကြောင်မီတွေစက်ရောင်စီမံကိန်းအတွက်စစ်ကောင်စီကမြေခွဲတွေကိုလိုက်လံဝယ်ယူနေပြီးတော့အဲ့ဒီနေရာတွေမှာရှင်းလင်းနေပြီဖြစ်တယ်လို့ချောင်းဆောင်ဒေတာခန့်သူကဆက်လက်ပြောပြထားပါတယ်။လောလောဆယ်တနီတော်မြေပေါ်တော့ဧက50နီးပါးလို့သူတို့ရှင်းလင်းနေထားတယ်တွေ့တယ်။ပြောချင်ပေမဲ့သူတို့မကြအောင်ပဲအော်ပြောရကြတော့မရှိနေပါဒီလမ်းပေါ်ထွက်ပြီးဆန္ဒပြဖို့တော့မပြောနဲ့ဘာပြစ်မှမရှိတဲ့ຢာတွေကိုတော့မရှုနေကြတာပဲလေ။ချောင်းမီတွေစက်ရောင်စီမံကိန်းနေရာကိုတော့ချောင်းဆောင်မြို့နယ်မြောက်ပိုင်းကလူဝီကျေးရွာနဲ့တရေကျေးရွာအကြားတရေမြက်ကမေးမှာတည်ဆောက်ဖို့ရထားတယ်လို့သိရပါတယ်ရှင်။စစ်ကောင်စီတပ်ကပအုပ်ဒေသမှာရှိတဲ့ဖုန်ကြီးကျောင်းကိုဒုတိယအကြိမ်လေကျောင်းကနေတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောကြပါတယ်။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရတင်ဆက်ပေးထားပါတယ်။ရှမ်းပြည်တော်ပိုင်းပအုပ်ကိုပိုင်အုပ်ချုပ်ခွင့်ရဒေသစီဆိုင်မြို့နယ်နမ်နေရွာရှိဖုန်ကြီးကျောင်းကိုစစ်ကောင်စီတပ်ကပေါင်နေရအလေးချိန်ရှိပုံနဲ့လေကျောင်းကနေတိုက်ခိုက်ခဲ့တယ်လို့မြေပြင်သတင်းအရင်းမြစ်တွေကပြောပါတယ်။နမ်နေဖုတ်ကြီးကျောင်းကိုစစ်ကောင်စီတပ်ကတိုက်ပွဲဖြစ်ပွားတာမျိုးမရှိပဲပအုပ်ပြည်သူစည် PNA လမ်းညို့မှုမြေပြင်ကနေတည်င်းပေးမှုတွေနဲ့ဇူလိုင်လ9ရက်နေ့မနက်7နာရီလောက်မှာဗုံးကျဲတိုက်ခိုက်ခဲ့တာလို့နီဆက်သူတယောက်ကပြောပါတယ်စစ်ကောင်စီကဘုံးလာကျဲတာပေါ့အဲ့ဒါနဲ့ပျက်စီးတယ်လို့ပြောပါတယ်ဟိုအရင်တစ်ခေါက်ဖြစ်တော့ကလည်းဖြစ်တော့ကခေါင်းမိုးပဲပျက်စီးတယ်ပေါ့နော်အခုကတော့အများကြီးပိုပျက်စီးသွားပြီလို့ဟိုလုံးဝကိုပျက်စီးသွားတဲ့အမှုဟာလို့နော်နေလို့မရတော့တဲ့ကြီးပက်စီနေတာမျိုးဖြစ်သွားပြီလို့တော့သိရပါတယ်သူရဲ့ပေါ်ကွယ်အားချီရောက်မှုတွေကမတူဟိုကျွန်တော်တော့ဟောင်ကောင်မပြောတတ်ဘူးဆရာပြီအဲ့ဒီမှာကြုံရတဲ့လူဆိုပို့တည်ရတာပေါ့နော်သူတို့ကအဲ့ဒီအဲ့ဒီစားတော့အဲ့ဒီစားကစားမတူဘူးပါလေပြီးတော့သူအဓိကအဲ့ဒီသူပေါ်ကွယ်အားပေါ်ကွယ်တမ်းတွေကမတူဘူးပေါ့နော်2023ခုနှစ်မတ်လ17ရက်နေ့ကနမ်နေဖုတ်ကြီးကျောင်းမှာခုံလုံနေတဲ့တန်ကားရော၃ပါးနဲ့စစ်ပီးလျှောက်အယောက်20ကျော်တို့ကိုစစ်ကောင်စီတပ်ကအကြောင်းမဲ့တပ်ဖြတ်ခဲ့ပြီး PDF တွေကိုစစ်ရေးအောင်နိုင်ခဲ့တယ်ဆိုတဲ့ပုံစံမျိုးနဲ့မီဒီယာတွေမှာဝါဒဖြန့်ခဲ့တာရှိခဲ့ပါတယ်။အဲ့ဒီအချိန်ကစပြီးနမ်နေရွာတရွာလုံးကြီးပါစစ်ပီးလျှောက်ခဲ့ရတာဖြစ်ပါတယ်အခုလေကျောင်းကနေထပ်မံတိုက်ခိုက်ချိန်မှာလဲရွာထဲမှာလူသူမရှိတဲ့အတွက်အရက်သားထိခိုက်မှုမရှိခဲ့ဘူးလို့ဆိုပါတယ်သူတို့ဒီလိုလောက်တော့လဲအရင်နေ့ကဖြစ်ပွားခဲ့တဲ့နမ်နေရွာအစလိုက်အပြုံလိုက်လူတမှုကဘယ်သူတွေလောက်ခဲ့တယ်ဘယ်သူတွေကဘယ်လိုမျိုးစိတ်ဓာတ်ရှိတယ်ဆိုတာပေါ်သွားတာပေါ့ဗျာဒါအပြင်2023ခုနှစ်မတ်လ10ရက်နေ့ကလဲစစ်ကောင်စီ PNA ပူပေါင်းတပ်တွေနဲ့ပအုပ်အမျိုးသားလူမျိုးရေးတပ်မတော် PNLA တို့ကြားတိုက်ပွဲဖြစ်ပွားနေချိန်စစ်ကောင်စီရဲ့ဗိုလ်ကျဲတိုက်ခိုက်မှုကြောင့်နမ်နေဗိုလ်ကြီးတောင်ခေါင်းမိုးအလုံးနီပါထိခိုက်ပျက်စီးခဲ့ပြီးရွာသားတယောက်လည်းထိခိုက်ဒိဆုံးခဲ့ဖူးပါတယ်လက်တလို့အခြေအနေအရကျောင်းဆောင်တစ်ခုလုံးမီးလောက်ပြကြပျက်စီးသွားပြီးဖြစ်လို့ပြန်လည်ပြုပြင်ရမယ့်ကုန်ကျစရိတ်ကငွေကြေးသိန်းထောင်ချီရှိနိုင်ပြီးပြန်လည်ထူထောင်ရေးကာလရောက်မှပဲပြင်ဆင်နိုင်တော့မှဖြစ်တယ်လို့ရွာသားတွေကဆိုကြပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။